ကျမတို့ကတော့တော်တော်လေးကိုအားရပါတယ်ဟုတ်ကဲ့ဒီတော်တော်လေးအားရပါတယ်ကျွန်တော်ကတော့ဒီကုတ်တယ်ကလေးကိုဂျမုတ်ပြရွေးလိုက်ပြီဆိုတော့လေအဲ့ဒီစွတ်ဖက်ခံရတဲ့ရွေးထုတ်ခံရတယ်ပေါ့နော်စွတ်ဖက်ခံရတဲ့ကလေးနှစ်ယောက်ရဲ့အခြေအနေကဘယ်လိုဖြစ်နိုင်တော့ကြာ ဒါတော့ရုံးတော့နေပြီးတော့မှအခြေအနေတခုခုကိုမပေါ်မှာကျမတို့ဆက်ပြီးတော့သွားမယ်လမ်းကြောင်းကိုရှိတာအောင်ပါပါရှိလာပြီးတဲ့နောက်မှာတော့အဲဘလို့အခြေအနေနဲ့ဘာတွေလုပ်လဲဆိုတာအဓိကကတော့ရုံးတော့နေပြီးတော့ဆုံးဖြတ်ချက်ပေးမှာပါဒီတိုင်းဆိုတော့ကျမတို့ရဲ့အားကိုမှုကမမှားဘူးပေါ့ပြောချင်တာကတော့ရုံးတော်ကိုကျမတို့အများကြီးအားကိုးတယ်ကျမတို့လုံးဝမမှားဘူးပေါ့ဒီနေ့အနေထားကိုကြည့်လိုက်တာနဲ့
အရင်တိုင်းပဲပေါ့သူမိဘတွေအပွားတွေထွက်ဆိုတယ်အဲ့ဒီထက်တော့ဘိုးတီးကြသေးတယ်ဆရာမနှင်းနူကသူ့ကိုသူ့ရဲ့ဘင်းဘူးကိုရေးဆေးပေးတယ်ဘဲနေရဆိုတာအစလက်နဲ့ကလေးရကင်ပြနိုင်တယ်အဲ့လောက်ထိကိုကလေးရအញ្ញံကောင်းတယ်ဟုတ်တယ်ဖင်ဘူးကဘဲနေရလဲဖင်ဘူးဆိုရင်နှမျိုးကိုသူသိရဲ့ရှူရှူပေါက်တဲ့ဖင်ဘူးဆိုတာနဲ့သူသူသိတယ်ကလေးလေးကပြောပြတယ်ခုံတော့ဒါဆိုရင်သူ့ကလေးကပါကိုကိုညီညီနှစ်အောင်လို့ပို့ထိုးပြလားအဲကျမတို့ကဒီနေရာမှာကလေးလေးကကိုကိုညီညီဆိုတဲ့အသုံးလုံးမသုံးဘူးကိုကိုအငယ်လို့ပြောတာကိုကိုအငယ်ဆိုတာမျိုးပြောတာပေါ့ကိုကိုအငယ်ကသူ့ရင်ဘတ်တွေထုတ်ပဲပေါ့နော်အဲအဲ့လိုပြောကိုကိုအကြီးကတော့သူ့ရဲ့ပြင်ဖို့ကိုစိတ်တယ်ပေါ့အဲ့လိုမျိုးကလေးလေးကတော့ကိုကိုညီညီဆိုတဲ့စကားရမျိုးတော့မပါအောင်မပါကိုကိုအငယ်နဲ့အစင်းနဲ့ကိုကိုအငယ်ကကိုကိုအငယ်ကသူ့ရင်ဘတ်တွေထုတ်တာပေါ့အဲ့လိုပြောကိုကိုငငယ်ကိုကိုအကြီးပေါ့လို့ပြောကိုကိုအငယ်လို့ပြောကိုကိုငငယ်လို့ပြောတာပေါ့ကိုကိုအငယ်ဟုတ်ဟုတ်ဆိုတော့ဒီကလေးလေးကိုပဲချိန်ထပ်စစ်ဖို့ရှိတယ်ရှိတော့ရှိဒါနောက်ဆုံးဒါပြီးပါ